Akulo Galaga, Jamaru Bobi Pian Yamadorego, Dowing Lu at a Galapiabare, Dini Malebe, Nogobeto Hianibi, Pajan Jamaru, Bobi di Galama, Pian Yamadorio, Dowing Wood Lule, Sore Changya, Jamani in a wing at the Ajana Pede. Jamaru Ludomemia made a jarre, Aku Galaga, Pidding Gala Yaunibida, Pablo Lesuro, Jetanari, Kake Muri, John Duiniari Yaria, Yango, Lilan Lolo. A young go Macamay and I pillon low, a cholu reale biojare. A cholu reale, Maru, Piatta King, a detain mabe, Talai villa. General Jamaru Pasalo Amele, a cookalaga, Piatta King, Balumu toala zichene galale subiro, Megoni and Yai tojare gala pibare. A Jama Maro appear along Mishiva. Dame, Piay, no go bed or himaro, appear along Shia pibare. Ajamujamar dinema. No go bed or hiani, Jamaru Lila, Dajama Pite, Piagan, no go bedoga, Jamaru Pawaye, low at the mia, ya along to a pea sheet in Niaba. Jamaru Choriga, a cool chima, Pietanari Pite, Kama, Google Matashabu, Josare, a me Dilo a chain in Mugo, Google Gale, a pima bean, I ne, Galham Yu Pite, Babulus or Google Ramadam, Yamalumutian in a blue job, Piat then the lace or a no pigo, Mabinaim. A me Piay, no go bedogaro, Jamaru a pea alo, Dide. Shibare, then she no winning of Piae, Pobia Genet do, Dinima Jamarichu Dama Pieta. Ame, a loo, a choria, di gala di a bid and di gala la lu mime, so ye not Jama and in air bid and di gala rom me hold the bow. Babulus of bid and di gala, yapi swing, then Nejmali, Mijima, Shizia, Jamishiro Pieta. Piakinga, Jamaru go di Mijima Thunderman Piet Hare, Yumji do Nigoman Matia of Chenzirai, Dinima Jesu Credo, Mimicate and Panchin Piet Lakant Hare, Piata the me danga. ဖျားသခင်တန်တမန်နေဖြစ်တယ်အဲ့တော့တန်တမန်နေဟာမြေကြီးမှာရှိနေသေးတယ်ဆိုရင်ဘာနဲ့တူလဲဆိုရင်နိုင်ငံတနိုင်ငံမှာတန်ယုံရှိတယ်လို့ပဲနိုင်ငံတနိုင်ငံမှာတန်ယုံရှိရယ်ဆိုရင်အဲ့ဒီနိုင်ငံဟာတို့သဘောတူညီချက်တွေရှိထားတယ်အကယ်လို့အဲ့ဒီတန်ယုံကအခြေစိုက်တာကနေပြီးပြန်လဲဆုတ်ခွာသွားမယ်ဆိုရင်သိကြတယ်အဲ့ဒီ ဒီအဲ့ဒီနိုင်ငံဟာပျက်စီးတော့မှာဖြစ်တဲ့အတွက်ကြောင့်တို့ကဆုတ်ခွာသွားခြင်းဖြစ်တယ်အဲ့တော့ကျမတို့ဒီလိုပဲလောကကြီးမှာကျမတို့ရှိနေခြင်းကလေဖျားသခင်ဒီလောကကြီးကိုလောလောဆယ်မှာအဆုံးရှုံးခြင်းဖျက်စီးခြင်းဘေးဒဏ်ကြီးကာလာထဲမှာမရောက်သေးစေဘူးဆိုတော့တတ်တယ်ပဲဖြစ်တယ်အဲ့တော့ကျမတို့ဆက်လက်ပြီးတော့ခုကာလာမှာဖျားသခင်အလိုရှိတဲ့အတိုင်းနောက်ဆုံးတော့ကာလနေပတ်သက်ပြီးဘယ်လ
Biranji kala yangu nikala bi pite. Paya ye chesuro kala ha. Kombo yandro pobiro nikala bi sojma miare. Bajamu juma piona in the lace wing. Chansa pure hari yari. Totomia ha pizong lari sojma rudriare. Chansa ma biranji kala ne nikare kapilame yari ne. Yeshu credo pian chualare kapilame lakanari go. Shemate kruwe. Can you nasa lima pobiat hari? Ojumane do a yinzong. Biranji kala nide kapari pilamele. So jamia ojumane adrujiao. No shemate kruwe. Can you nasa li inge. Konigan is a lima jamaru adruwa pajia. Dinimajama Bible study. ပုံစံနဲ့တွားကျင်တာဖြစ်တဲ့အတွက်ကြောင့်ကျန်းစာတွေကျွန်မမြန်မြန်ဖတ်မယ်ကျွန်မတို့နှုတ်ကပတ်တော်ကိုကျွန်မပိုက်တစ်ပိုက်သေးပဲကြည့်ပြီးတော့သင်ယူဖို့ရန်တော့မဟုတ်ဘူးကျန်းစာတအုပ်လုံးကဖျားခင်မှုတ်သွင်းထားတဲ့အရာတွေဖြစ်တဲ့အတွက်ကြောင့်ကျွန်မတို့ကျန်းစာရှုထောင့်အမျိုးမျိုးနဲ့ကြည့်ရှုဖို့ရန်တော့လိုအပ်တာဖြစ်တယ်အာမင်ဒီနေ့မှလည်းပဲကျွန်မတို့စတင်ပြီးတော့เนาะအကျမ်း
ထိုကာလ၌လူများတို့သည်သင်တို့ကိုညှဉ်းဆဲခြင်းအသည်တတ်ခြင်းကိုခံစေခြင်းကအနှံကြလိမ့်မည်။ငါ၏နာမကြောင့်ခတ်သိန်းသောလူမျိုးတို့သည်သင်တို့ကိုမုံကြလိမ့်မည်။ထိုကာလ၌အများသောသူတို့သည်ဖောက်ပြန်ခြင်းသို့ရောက်၍အချင်းချင်းတယောက်ကိုတယောက် အနှံကြလိမ့်မည်အချင်းချင်းမုံကြလိမ့်မည်မိစ္ဆာပရိုဖက်တို့သည်ပေါ်လာ၍လူများတို့ကိုလှည့်ပြကြလိမ့်မည်မတရားသောသူသည်များပြားသဖြင့်အများသောသူတို့သည်ချစ်ချင်းမြတ်တာသည်ခေါင်းပါလိမ့်မည်အကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်ထိုးသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်လူမျိုးအပေါင်းတို့အားတတ်သိဖြစ်မိအကြောင်းနိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအရရရှိသမျှတို့၌ ဟောရလိမ့်မည်တို့ပြီးမှအဆုံးသည်
ဧဝံဂေလိ တရားကို လောကီ နိုင်ငံ အရရတော် နိုင် ဟောရလက် တန် လို့ ပြော ထား တာ ဖြစ် တဲ့ အတွက် ကြောင့် ဒါသည် ဘေးရန်ကြီး ကာလ တော့ မဟုတ် သေး ဘူး ဒါပေမဲ့ နီးလာ တဲ့ အခါ ဘေးရန်ကြီး ကာလ နီးလာ တဲ့ အခါ မှာ ဘာတွေ ဖြစ် မလဲ ဆို တဲ့ အကြောင်း ကို ရေးသား ထား တာ ဖြစ် တယ် အဲ့တော့အခုလိုကာလမျိုးဧဝံဂေလိတဲ့ကျမတို့တစ်ဖက်မှာဝင်ငှလို့ရသေးတယ်အခွင့်ရေးရသေးတယ်ကျမတို့မြေကြီးမှာရှိနေသေးတယ်အကယ်လို့သာဒါဘေးရန်ကြီးကာလဖြစ်တယ်ဆိုဧဝံဂေလိတရားကိုလည်းကျမတို့ဝင်ငှလို့ရနေသေးတယ်ကျမတို့ဒီမြေကြီးမှာရှိနေသေးတယ်လို့ရေးသားစရာအကြောင်းမရှိတော့ဘူးဖြစ်တယ်ဒါဒီနီးကပ်လာခြင်းအချိန်မှာဖြစ်မဲ့လက္ခဏာတွေကိုဖော်ပြထားတာအဲ့တော့ဘာတွေဖြစ်မဲ့တဲ့လ
Gaba, Nangama, Sipwebong, Lise Joha, Kulu, Gala, Muma Pinny. Tomorrow, Matir and Nangani, tomorrow, Namera Majabu, did in Nangani, Maka came Murine, the Sipweri Jare, Matashinia, Nangani, Miaz or Shini. The Gaba, the Mima Pianjime, Solution, Lebe, and tomorrow the World War One, World War Two, no Sadapian D, Gabas Gide, Lebe, Pike, Bibi. D. Gabasa Lumu, Pipo Yandal, a chun nangani, and Mumu Tasuni as well, Edgemaru Miare, three a numu lenadi. You know what, Dilu Lenda Muria, Mashigabu, a cooka lama, nangan to nangan long around Pia Chaluari Lenaji, Gabaoma Polare, the nangane to nangale, Lopo Yantua, Tasuni, no, Mapa de Bowman, she did a me Tasuni Bone, Pite, or tomorrow Dario Chichin up here. တနိုင်ငံနဲ့တနိုင်ငံဆက်မှတ်ဖြစ်ဖို့ရန်အတွက်လေနော်တကယ်ကိုတာဆူနေတဲ့အချိန်ကာလကြီးထဲမှာကျမတို့ရောက်နေတယ်ဆိုတာကိုလေကျမတို့မြင်တွေ့ရတယ်ပြီးတော့အရရတော့အစာခေါင်းပါခြင်းကာလနာများပြားခြင်းမိတ်ဆွေသိလားကျမတို့အခုကာလဟာကာလနာအများပြားဆုံးသောကာလဖြစ်တယ်ကိုဗစ် 19ခုတလောပဲကျမတို့ကမ္ဘာကြီးတစ်ခုလုံးကမ္ဘာနိုင်ငံ And now, Diamond Pierre Yogaria, she dined him yola. A co and also come in Dicala Naria, Palari, Gusamumian Sandle, so ye la and nangy a drummer. Gabanang along the outdoor. Gusachem Macaya and Nangas, or let you yellow yard at Tibet Shidor. And also, I think only Kisaji Pierre. Or da Gabay to cool lonesy, lally and nangy a drummer. Yau she toare suradi, daha, tamen Kisarum hoba. Prophet Future Pizong Lani Jim Pete. A choa lady Lubure. Prophet Future Pizong Lanjas or Ebo Payat can yesada, O Payat get Prophet Pute Hamar Pilla, Roma, Polo, Lu Chua, Pyota Jar. A decays and a better village, my Shinlin's agent, Yumji, Payat the King Wu, a Timaluevan, Payat the King, come yet though, Payat Pete. A lame she do ye at Hirima. A Payaga decays are a pick kindam ho. Payat can feed it, Lurie it. Saying alone, Ninyamu, Lurie saying alone, so Nimu Jamulu, Dikay Sari, Pilla Mesra, Joe Biotara. Paya the king up Pikainam Hobu, Lurie saying alone, Ninyamu Jam Pilla, and no new lenders were Paya can look kindam, Lurie saying alone, Ninyam one if you throw panty bido, no sound harry ya. Yogari, a coot along a theory, COVID 19, Bayani, a sabule, Lurie. Tamamu, Sata Muri, no, Mayu and Muri Gani, Biro, Popola Yari. Ero, Payad the King, Prophet Buris, Radi, Payad the King, Pit Kainam Ho, Payad the King, Pilames, Rago, Tilo, Jo, Biora. Uma Bane, Dule, so ye, Jamaga, Lute out, Jama, Ain Lames, or Jo, Tiradi, Jama, Tu La Kainam Ho. Tu Lames, or Jama Tide, Tuaro, no Pomam, Tanilla, Nizu, and Ain Lalishi, Jama, Jo, Tiradi. ဒါဥပမာပေးတာပါပရိုဖက်တစ်ညံနဲ့ဆိုပါစို့ကြိုတိတာဒီကျွန်မတို့လာခိုင်းတာမဟုတ်အဲ့တော့ဒီလိုပြည့်တနာတွေဖြစ်လာမယ်ဆိုတာဒီဖျားသခင်ကောင်းမြတ်တဲ့ဖျားဖြစ်တဲ့အခုမြန်မာနိုင်ငံမှာဖြစ်နေတဲ့ကိစ္စတွေလူချို့တွေကပြောတယ်ဖျားသခင်ဘာကြောင့်ဖြစ်ခွင့်ပေးရဖျားသခင်ဖြစ်ခိုင်းတာမဟုတ်မဖြစ်လာမယ် ဆိုတော့ဘုရားခင်ကြိုတည်တယ်။နှစ်ပေါင်းများစွာမြန်မာပြည်ကဒီလိုမျိုးမတရားမှုတွေအထဲထဲမှာနေခဲ့တာ။အခုမှစတာမဟုတ်ဘူးညီကောင်မတို့။ဒီပြဿနာလွန်ခဲ့တဲ့260ရက်စခဲ့တဲ့ကိစ္စဖြစ်တယ်။အဲ့တော့ကျမတို့ကဒီအရာတွေဒီစကစားတော့မွေပေါ့နော်။မွေကနေပြီးတော့ကျမတို့တင်းထားတဲ့အခါမှာမွေကနေငကားဖြစ်သွားတယ်။ဟဲ့လား။အလွန်ကြီးမားတဲ့ပြဿနာကြီးဖြစ်လာတော့တာ။အဲ့တော့ကျမတို့သိဖို့လိုတယ်ဘုရ
ရွေးချယ်မှုမာနကိုနေရာပေးမှုနောင်တမရပဲနဲ့ဆက်လက်ကျူးလို့မှုတွေကနေပြီးတော့ဖြစ်ပြလာတယ်ဆိုတာကိုအရင်ဦးဆုံးနားလဲစေချင်တယ်မဟုတ်ဘူးဆိုကျမတို့လူဘာမှဘာမှတောင်းဝင်မရှိတော့ဖျားကံမြေကြီးမှာလူသားအုပ်စိုးဖို့ရန်အတွက်ခန့်အပ်ထားတာဖျားကံလူသားသဘောမတူဘဲနဲ့မြေကြီးမှာဘာမှလုံးလို့မရဘူးလူသားမကောင်းတဲ့အရာရွေးချယ်တယ်ဆိုရင်ဖျားကံကလူသားရဲ့လက်ထဲမှာဒီအရာအံ့နိုင်ရမှာ ဘာဖြစ်လို့လဲဆိုဖခင်ကျမတို့မြေကြီးကိုအုပ်ဆိုးဖို့ရန်အတွက်ကဘာဥမာကလေးအာရုံနဲ့အေးဝါပြောတယ်မြေကြီးကိုအုပ်ဆိုးရင်နိုင်စေကြလို့ဆိုရယ်အခွင့်အာဏာအနှင်းပြီးသားပဲဖြစ်တယ်တကယ်လို့ကျမတို့ကတော့ဖခင်ကနေရာပေးမယ်ကျမတို့ရဲ့အသက်တာထဲမှာသူ့ကိုအုပ်ဆိုးခွင့်ပေးမယ်ဥဆောင်ခွင့်ပေးမယ်ဆိုရင်တော့ကျမတို့ကသူ့ရဲ့ဥဆောင်မှုအတိုင်းပဲလိုက်နာသွားနိုင်မှာဖြစ်တယ်ဒါ
ကျွန်တော်တို့ရဲ့ကျွန်တော်တို့မြင်ရတယ်အဲ့ဒီပြန်ကျွန်တော်အဆုံးတရမဖတ်တော့အားလုံးလဲကျွန်တော်ဒီရာနဲ့ပတ်သက်ပြီးတော့တစ်ခေါက်နော်ဝင်ငါဖူးပါတယ်ပြန်လဲပြီးတော့လဲလေးလာလို့ရတယ်ဒုတိယတစ်ခုအနေနဲ့ယေရှုဒုတိယအကျင့်ကြွလာတဲ့ခါမှာကြာဘာတွေဖြစ်မလဲအဲ့ဒါလက္ခဏာတွေမတူဘူးဘေးရန်ကြီးကြာခါနီးအချိန်မှာဖြစ်မဲ့လက္ခဏာတွေနဲ့ယေရှုစင်းကြွလာမဲ့ဒုတိယအကျင့်က
so kaungi ye lakhanari pshime. Dabawa ye lakhanari pshime. Mote ni. Erjumaru dinia ma jia aum mate kruwe kanyi nasa le ange nasa kuwani tomze ma. Tokala nai doka sinye jen nao yukane nedi maile mi. Oji kaungi ye lakhana. Nedi maile mi. Ni maile so baale. Alimma shiwe ne amaunga ve lolo mieji ba ma. အောင်ဆုံးမယ်ဆိုတဲ့လက္ခဏာဖြစ်တယ်ပြီးတော့လာဒီအလင်းအောင်မပေးအော်ညာဖြစ်လို့လာများရှိမလားဆိုတော့လာလည်းမရှိဘူးကြဲဒီကောင်းရင်မှကြာကြလိမ့်မယ်ကြဲတွေလည်းမထွန်းတောက်တော့ဘူးကြဲတွေကလည်းကြာလာလိမ့်မယ်ဒါကြဲဆိုကျွန်တော်တို့ဒါဂျိုးတွေပဲဖြစ်တယ်ဂျိုးတွေကြွေကြလာမယ်ကောင်းငင်တကိုးတို့ဒီတုံလှုပ်ကြလိမ့်မယ်ဒါလေးစင်နှမောင်းတို့လိုလေးနဲ့ဆိုင်နဲ့မုန်တိုင်းနေဖြစ်လာနိုင်
င်းကြွလာခါနီးတဲ့ခါမှာထင်ရှားမဲ့နမိတ်လက္ခဏာတွေကဘာနဲ့ဆိုင်နေရ?ကောင်းကင်နဲ့ဆိုင်တဲ့နမိတ်လက္ခဏာတွေဖြစ်တယ်။အဲ့တော့ကျမတို့ဒီကောင်းကင်ကိုကြည့်ရင်သိနိုင်တယ်ယေရှုကြွလာခါနီးပြီလားဆိုတဲ့အရာကိုသိနိုင်တယ်။ပြီးတော့မြေကြီးပေါ်မှာလူအပေါင်းတို့ဒီငိုကြွေးမြည်တမ်းကြွ၍လူသားတွေကြီးစွာသောဘုံတကူအာနုဘောကိုစောင်လျက်မိုးတိမ်ကိုစီးလျက်ကြွာလာတော်မူဒီကိုမြန်ကြလိမ့်မယ်။အဲ့ဒါတွေနီးပြီဆိုရင်ယေရှုကြွာလာခါနီးပြီဆိုတာကိုသိနိုင်တယ်။အဲ့တော့ကျမတို့ဒီနောက်ဆုံးသောကာလထဲမှာရောက်နေတာသိချတယ်။ဘာကြောင့်ကျမဒီလိုပြောနေရသလဲဆိုတော့ကျမတို့ယုံကြည်သူတွေကိုတတိလက်လွတ်အသက်မရှင်စေခြင်း။ချိုးကကိုရောက်နေတဲ့ကာလဘေကာလမှမသိဘဲနဲ့နောက်ဆုံးသောကာလအဝေးလိုသေးတယ်နှစ်100လောက်လိုသေးတယ်နှစ်200လောက်လိုသေးတယ်ဘယ်တော့လဲငါတို့မသိဘူးအဲ့တော့ငါတို့ဘာမှပြင်ဆင်စရာမလိုဘဲအသက်ရှင်နေမယ်လို့စဉ်းစားထားတဲ့သူတွေရှိတယ်။ကျမတို့အဲ့လောက်ထိအချိန်မရတော့ပါအချိန်ကိုတော့ကျမတို့ဘယ်သူမှမသိနိုင်ဘူး။2030မှာလား40မှာလားကျမတို့မသိနိုင်ဘူး။ဒါပေမဲ့သိချာတာကတော့တိတ်ကိုနီးကပ်လာတယ်။ပို့ပို့ပြီးတော့နီးကပ်လာတယ်။ဘာဖြစ်လို့ကျမအဲ့လိုပြောနိုင်သလဲဆိုရင်ကျမ်းစာထဲမှာဖရာသခင်ဟာဘေးရန်ကြီးကာလဆိုရဲเนาะဒီသူ့ရဲ့ဖြက်စီးခြင်းသူမြို့တစ်ခုလုံးနိုင်ငံတစ်ခုလုံးကို wipe out လုခဲ့တဲ့ကာလတွေရှိပါတယ်ဥပမာဆိုပါစို့နော်အေးကာလဖရာသခင်မြေကြီးတစ်ခုလုံးကို wipe out လုပ်လိုက်တယ်စေကြောပလိုက်တယ်လူတွေရေထဲမှာနှစ်မွမိတိတ်ဆုံးသွားကြဒါတကယ်ဘေးရန်ကြီးပဲဖြစ်တယ်တော်တော်နဲ့ကိုမိုရာကိုဖျားသခင် wipe out လုပ်လိုက်တယ်။မြို့တစ်ခုလုံးပေါ်မှာကဲ့နဲ့လောင်းတဲ့မီးတွေကျလာတယ်။အဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုရင်ဖျားသခင်ဟာစီရင်တယ်ဆိုတာကိုကျမတို့တွေ့ရတယ်။အဲ့တော့ဖျားသခင်စီရင်တဲ့အခါဘာကြောင့်မို့လို့ဖျားသခင်စီရင်တယ်လဲ။အရင်ဦးဆုံးကျမတို့ကြည့်ရအောင်။နောက်ပြီးရင်တော့ကျမအနေနဲ့အဲ့လိုမျိုးစီရင်ခါနီးတဲ့ကာလမှာကျမတို့ယုံကြည်သူတွေအနေနဲ့ဘလို့အသက်ရှင်သင့်တယ်လေဆိုရဲရအောင်ကျမတို့ကြည်သွားမှာဖြစ်တယ်။ပထမဦးဆုံးအနေနဲ့ဘ
Biranji Kalani Nila Reka. Bari Pilamele. Lurie Sotum Wabalati Pilamele's way. Jamane to do, no Piarijan can you such out and a set the good cheese agent, eh? The Empire, 1, 2, 3. Mimiro Kaya the Widana net. Anna Zemia down, gong and bone eat a shimpaya the kingo, Jane Zaja eat. Mimiro a jingle, nounda mayaja. Now so no kalama. Lurie Balati Pilale, Dila. Payao Jane Zere do Ripilla. Three tava, a cook alama, a chinity, a yan sore. A brulee so jama pure, Kabaya pokang la buyan drumishi, O sola buyan drubishi. A prophet puja pees only champion. A look yolo piada can be so unloaded payam ho, luria yuich hair. Then we luria through yuich hair, pido, through mari a maja molo, and a sign a amingla tayo de cabalo de rele. Payada can go, Jane Zere. Payad can pay out nile. Payad can machiro bula. Payad can which maru di, Jane Zajari. Eight him are a miss with my babu, which my young jibai. Ame, Payad can which maru di gala ema gongji babu yan drop shed. Payad can at Jamaru siema, pa a juima mishiba. Payad can the Jamaru a poma gong ya kere, payabi pit. Jamaru a margin ma Jamaru mara, vishi, paya boma. I mean, Luria, three a margin through Nanda Yab may look, Messins have any palo jarry, really. Jane's a jarry, Pia. A babiole solution. Mimiro a chingle, Nanda mea jar. A dig up bidanara. A malo da bidanamo, a mound Nanda meara. Bidana. Now, so no gala, Bajamulo Piad Kinga, Gabadio, see ya, Letila, Maisui. Luria, Nanda mearo. Now, that yabo yan dressed go machido. A good chichi bachamarum yamanang and my vechi, jammer and ore, bacham through a dilau long nayarale, bacham a pim made a duru tan nayarale. Jammer and ojarem hobula. A metro noun da yala, mayabu. Noun da yare, sore sick a gom noara. And Gabaji and popovi, papia lamales or noun da yat that day. Say the boa machido. Eight him at jammerum babas in it. Ame, Jamari meet Azu when eight him amma babas in it. Jamaru Pawinjan alurate him amma papo and Rajamaru Salapi, Sudan Babo Lore, through Swek Honey Boy and Ralu Ade. Pay no gobat on a Mesa Babo Lore, Ewing Elitian, a Mesa Babo and Ralu Ade. Chelsea had they gone, Lurin alone that Kaima Dora. Popo Piro Kaima Lare, Popo be Majorare. Piago, Jane Zere to Ripilare. Yoma can you throw again a satoma? Lou a bono di doozy ago be a piakin shiro night at the Ypiajabi. And Missy, Lou rang a doozy ago be widow at the Ypiabi met. Piakin at Jamarugo, Yeshu crit or dihudo, and a pity go nounda ya be your crit or go luck him is a pity along with sage or beat it, a queen which Maru Pinson beat her. Damele, Luria papillam letilla, and a queen yim bailing. Yim bailing. Maru Piao Malo. Aru Piazzi Lazia Malo, Maru and Aru Josabi attached me, so it would repel a jelly. A ready cup of pillam, Dilla, do they ascend in it? Do they do they a pick a song lenoir? Piaga No gens are in Majamaru, Kabaujan, Kanye Sangama, Abraham, Piakinga, Tubu, Gadido B, Bins and Bait Hare, then make a Gadido B, Abraham Kikalama, things he lo mea will look here up your. Pajam Leso, any new man, needed Luriga, a mori luri she, Cananilu, a mori lu, any Luriga, three a ticka, mason lindabu. Canandi man needed a mori luriga, throw a pito she, paya she mama, doozy egg day, lojari, to make throw a ticka, paya, throw mune along with payal out their tea, wipe up loyal out their tea, cassial out their tea, throw a ticka mason lindy. A cheap pia the candy, balauti, gayuna, and a jewe ware piaology. Lurigo, piacibo yen, the limian, a piam ho. Pia the candy, doda, a diluted piam ho. Lurio a chain beat it. Now dia buyan to a queen ye beat it. Now I would a ninele beat a mobu. Nija, nichi beat it. I'll only did that itre la luria. Ego to be my nilly and a don't say junk kaya did it. Hola mobula. Every time I came out, Abraham is in the Larry Munerella. Is that Yakov? She did it. Be my Yota Kagan is Sabir and Nit, Lea Donze Sabiro, and Yama Junkanazro. Nit Naya Joe, Chowya, Nibatiga,
သူတို့ကိုဖျားသခင်ကအခွင့်အရေးပေးသေးတယ်အဲ့ဖျားခင်တည်အဲ့လူတွေနောင်တာမရဘူးဆိုတော့ဖျားတည်အဲ့မှာကြုံတင်ပြီး prophet ပြုတာဖျားကဖျားခင်ဖြစ်စေတာမဟုတ်ကျွန်မပထမတော့နေ့ပြောတယ်နော်ဖျားခင် prophet ပြုတာဒီဖျားကကြုံတည်တာအဲ့ဖျားခင်ဖြစ်စေတာမဟုတ်လူတွေရဲ့ရွေးချယ်မှုလူတွေရဲ့ဆုံးဖြတ်ချက်ဖြစ်တယ်အဲ့သူတို့ရဲ့တာဝန်အဲ့တော့ ဒီအမောရီလူတွေရဲ့အပြစ်ပြေဆုံးသွားတဲ့ခါမှာတော့ဘာလို့ရတော့လဲဖျားခင်ကသူတို့ကိုဖျားရတော့မဟုတ်ဘူးဆိုရင်သူတို့ရဲ့ခတ်ထံမှုကဘာဖြစ်လာမလဲဆိုလူသားမျိုးနဲ့တကူးလုံးကိုကူးဆက်လာမှာဖြစ်တယ်ကြောက်စရာသိကောင်းတယ်အဲ့ဒီခါမှာကဘာကကဘာနဲ့တူတော့မှာမဟုတ်လူကလူနဲ့တူတော့မှာမဟုတ်တရိတ်ထံတရိတ်ဆန်နေတဲ့စိုးတဲ့နေရာဖြစ်သွားနိုင်တယ်မိစေသဘောပေါက်မလားမသိဘူးเนาะဖျားခင်အရင်
မပေးတဲ့အတွက်ကြောင့်မလို့အားလုံးစိတ်ဆိုးကြတယ်လေအဲ့မေးစစ်စမ်းသားကြီးကဘာကြီးမှာအလုံးဆိုးသွမ်းမှုတွေနဲ့ပြည့်နှက်လာတယ်ဆိုရင်လူလို့ပြောပေမဲ့တရိษံထက်ဆိုးတဲ့အလုပ်တွေလုပ်နေတယ်ဆိုရင်ဘသူကမြေကြီးမှာဆက်လက်ပြီးအသက်ရှင်ကြအောင်မလဲအဲ့ကြောင့်ဘုရားသခင်ဒီဖြည့်ဆည်းရတဲ့အကြောင်းကိုနားလေစေခြင်းဘာကြောင့်မို့လို့လဲလူတွေအပြစ်ကစုံလင်သွားလို့ဘာလို့လဲသိလားတို့တွေသူတို့တာသမီးတွေရုပ်ထုတွေရှေ့မှာရစ်ပူစော်တယ်။သူတို့တာသမီးတွေကိုစွန့်တာတာသမီးတွေကိုလူမဆန်စွာလှုပ်တာအဲ့ထပ်ပူဆိုးလာဖို့ပဲရှိရောလူတွေရဲ့နှလုံးသား။ဘာဖြစ်လို့လဲအပြစ်ကိုနောင်တမရတဲ့အတွက်အပြစ်ကိုဆက်ပြီးတော့တစ်ခုပြီးတစ်ခုကျိုးလွန်နေလေအပြစ်ကလေမိတ်ဆွေဘာနဲ့တူလဲဆိုတော့ तू ကအရှိန်တက်လာတယ်။တစ်ခုအမားလှုပ်ပြီးလို့ဘာမှမဖြစ်ဘူးစင်ရင်မှုမရှိဘူးဆိုနောက်တစ်ခုထပ်လှုပ်ဖို့ဝင်မလေးတော့။အဲ့ကျွန်တော်တို့ကအပြစ်ကိုအရန်ကြောက်ဖို့လိုတယ်အပြစ်တစ်ခုလှုပ်လို့ခိုးလို့လို့ရတာကိုအရင်ကျင်နဲ့နေလို့မရအပြစ်တစ်ခုလှုပ်ပြီးရင်ကျမတို့ကနောင်တရပြီဖခင်တောင်းပန်မှုလို့ရတယ်။နောက်တစ်ခုထပ်ပြီးတော့မလှုပ်ဖို့ရင်တော့ဖခင်ကျွန်တော်ကိုကွေကာပေးပါလို့ဆုတောင်းမှုလို့အပ်တယ်။ဒုသမင်ဒီလိုကာလမျိုးမှာပဝင်းကျင်ရလူတွေအားလုံးကအပြစ်ကိုပေါပေါတီတီလှုပ်နေတဲ့အချိန်အပြစ်လှုပ်ရင်ဘာမှမဖြစ်ဘူးလို့သတ်မှတ်ထားတဲ့အချိန်အဲ့လိုအချိန်မျိုးမှာကျမတို့ပို့ပြီးအပြည့်ကိုကြောက်ဖို့လိုအပ်တယ်။အာမင်အဲ့တော့ကျမနေသိစေချင်တယ်။ဘာကြောင့်မလို့နော်ဘေးရန်ကြီးကလာနီးလာတဲ့ခါဘာတွေဖြစ်မလဲ။အပြည့်ကိုနောင်တမရပဲလုံကြလိမ့်မယ်။ဖျောက်ကျိန်စေကြလိမ့်မယ်။အဲ့ဒီပြန်ဘာဖြစ်လာမလဲ။အပြည့်တည်းစုံလင်းလာမယ်။ပြည့်ကတစ်ခုပဲမဟုတ်နှစ်ခုပဲမဟုတ်အလွန်များပြားတဲ့အရာတွေဖြစ်လာမယ်။အပြည့်မဲ့တဲ့သူတွေကိုတရိဆန်လေးတကောင်လိုပဲကြက်ကလေးငှက်ကလေးကိုတတ်တလို့ပဲတပ်လိုက်တာလေ။အဲ့တော့ဣသရေလလူတွေလည်းအဲ့လိုပဲဖြစ်ခဲ့တယ်။ယေရှုကနော် AD 30မှာသူစတဲ့အမှုဆောင်တယ်။အဲ့မှာဘာပရောဖက်ပြုလဲဆိုလို့ရှင်။မဿဲထဲမှာရှမသဲခရစ်ဝင်အခန်းကြီး24အငယ်1နှစ်မှာဘာပြောလဲဆိုတော့ယေရုရှလင်မြို့ကြီးอ่ะကြောက်တစ်ခုပေါ်မှာတစ်ခုတီဆောက်လို့မရအောင်ပျက်စီးလိုက်မယ်ဆိုတဲ့အကြောင်းပရောဖက်ပြုခဲ့။တဘောပါလေတိလားတနိုင်ငံလုံးပြက်စီပါတကယ်လေးဖြစ်လာတယ်ယေရှုကောင်းငင်တက်ကြွသွားပြီးတော့နှစ်40ကြာတဲ့ခါ AD 80မှာယေရုရှလင်ဆိုတာမရှိတော့ဣသရေလတိုင်းပြည်ဆိုတာကဘာကြီးမြေမြေပုံပေါ်မှာပျောက်ွယ်သွားဣသရေလလူမျိုးတွေကကဘာနိုင်ငံအသီးသီးကိုပြန့်နှံ့သွားတယ်သူတို့တိုင်းပြည်မှာသူတို့မနေရတော့ကျွန်အဖြစ်အခြားနိုင်ငံတွေမှာရောင်းစားခြင်းခံရတယ်ကွဲပြားသွားတယ်ဘာလို့လဲသူတို့ဟာသူတို့ရဲ့အပြစ်တွေနောင်တမရတဲ့အတွက်ဘုရားသခင်အခွင့်အရေးပေးတယ်။ဒါပေမဲ့အပြစ်ကစုံလင်သွားတဲ့အခါယေရှုလာတယ်။ယေရှုကိုဘုရားသားကိုတော့မကားတိုင်းတင်တတ်တယ်။ကိတ်စင်စားကြည့်တော့ဘလောက်ထိဆိုးလဲဆို။ဘုရားသားကိုတော့မကားတိုင်းတင်တတ်တယ်ဆိုအချင်းချင်းဆိုရင်တော့ပြောမနေနဲ့တော့။လူတွေစနိတ်စိတ်နှလုံးကအဲ့လောက်ထိဆိုးသွင်းသွားတယ်။အဲ့တော့အားလုံးလေးစဉ်းစားဖတ်တဲ့အခါမှာသိမှာပါ။ဣသရေလလူမျိုးတွေဘလောက်တောင်မှအဲ့ချိန်မှာဆိုးသွင်းနေလေ။အဲ့တော့ဖြစ်စည်းရတဲ့အကြောင်းရင်းကိုနားလေစီခြင်းတယ်။ဘုရားသခင်ကဂယုနာရှင်မဟုတ်လို့ဘုရားသခင်ကိုကျမတို့ကနော်ဆွဆွဲပြီးတော့ချိန်ဆလို့မရပါဘူး။နောက်တစ်ခုဘေးရန်ကြီးကာလနီးတဲ့အခါမှာဘာဖြစ်လာမလဲဆိုရင်ဖြောင့်မတဲ့သူတွေကိုညှင်းဆဲကြလိမ့်မယ်။မဿဲခရစ်ဝင်ခန်းကြီး23အငယ်34ရက်နဲ့36မှာကျမတို့တွေ့ရတယ်ဖတ်ကြည့်ရအောင်။ထို့ကြောင့်ဗျာဒိတ်တော်အချက်ဟူမူကားပရိုဖက်ပညာရှိဂျမ်ပြူဆရာတို့သင်တို့ရှိရသော၅စေလွတ်၏။သူသူအချို့တို့ကိုကုမြတ်၍လဝါကတိုင်၌တတ်ကြလိမ့်မည်အချို့တို့ကိုတရားစီရင်၌ရပ်၍
တမျိုးမှာတမျိုးတို့နှင်းစင်းနှင်ထုတ်ကြလိမ့်မည်ထို့ကြောင့်ဖြောင့်မတ်သောအာဘေလိုက်အသွေးမှာစ၍အတွင်ဘိမှန်တော်နှင့်ရစ်ပလင်၏အကြား၌သင်တို့တက်သောဘာခရိတာဇာခရိ၏အသွေးတိုင်အောင်မြေကြီးအပေါ်၌သွန်ပြီးသမျှသောသူတို့ကောင်းတို့၏အသွေးသည်သင်တို့ခေါင်းပေါ်သို့ရောက်ကြလိမ့်မည်ငါအမှန်ဆိုသည်ကဤအရာများတို့သည်ယခုဖြစ်တော်လူများအပေါ်သို့ရောက်ကြလိမ့်မည်အဲ့တော့နောက်ဆုံးတော့ကာလမှာဘာဖြစ်မ
Pessigen Macami, a chain, a rugala, mupida. Barrowlay, so. Thorone Gomoram, you are Lubia, a lunny new reduri. Thoruga, you have judging, PMB, or Linsa Sane Duri, Matayare Mato. Go, not twin jays were a thumb pure. New jeep, Pierre Shim, a lunny yan edra, Pierre can Abraham bearing up Pessiarome. And a Pierre can Abraham down so a goro, a remuma, Lucia, Pelmet, Lucia, Shinoma, Pessiba, and down so a comma. Pierre can okay, that's so young, a remu, Dwame, Pelmet, Lucia, Shinam, Pessi, Bulu, Bure. And with Dware come, Pelmet, Lucia, or machine. Lota, a young gang in the man, Nabaga, Yabdwar. Lota, Abraham, it too. Eh, a young Dware come, Papilla, Dilla. New the new Loma, she the Yaujari, along a tola bureau, load out bureau, minu ima lunea young lady, a lunea and her sassan looting, a root hope beaver. Gee Yaujajan pite Damn the other meat home. But young lay solution, the other meat homes are she. Era, Pia Shimama, Pian Wed. Then the letter bureau, they ain't home bane, meat home than what that beauty, the other meat home pite. Damn me. Matiano made homes while Pia Yamadoma, she, and I would Jamaro Tobi Lunjulumia. Diluria, yo, Matiano made on a mono, but loudly soles or gan rape pit, gan like. The mule, oh, my she, yaw jaria. A candy suck go and a lian in ama, no cabal jan candy suck go and a lian ama. Throw them Amy, throw on mule that yaw ja a gee and a. A ye ya got lado do about nudi. She, and a zomani, a gee zom dia. မျိုးလုံးမှာရှိတဲ့အရရက်ကလာတဲ့လူတွေတဲ့။ဘာအဲ့ဒီမျိုးတွေကိုတနည်းအားဖြင့်ပြောမယ်ဆိုအဲ့ဒီမျိုးတွေကိုရောက်သွားရင်လေလူတွေစိတ်ကအလိုလိုနေရင်းနဲ့ပြောင်းသွားတာ။အစားတော့ကတော့အဲ့ဒီလိုမျိုးစိတ်သူတို့မှာရှိချင်မှရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီမျိုးတွေကိုရောက်သွားတဲ့အခါဘယ်လောက်ထိနတ်ဆိုးကအဲ့ဒီမျိုးမှာကြီးဆိုးနေတယ်လေခြေကုပ်စခန်းယူထားလေဆိုလူတွေအတွေးခေါ်ရီအားလုံး
down. I come a lot out of Pamade to Pitta to a pure low ban, eh? Chunoma, the meaning of she. Throw you bar, a little pure come a whole room, dear papi and biole dealer. And eh? Goma, throw a solo who soy. Japan up, then he dare call Jim Lada, yaw laddy, net the other gillo yamlo. Lord out, Bura, throw up. Meanwhile, Marie, time be my eight day, Pilanida. But it is a Lorda, I knew them whole bully to a. I knew my lavi, eight day, Pilanida. Damn, eight day, a Pilani, Piro, Tiatu, Gilo Yamla. Maru Lamassi, you know. Maru, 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 Luchin alone, eh? Mema, Pama Pioba and Commission. Giba, my sweet. One is a take on a Luria, Papi Dualesura. You come out to the room like beauty, then like that you saw the mugu, pumi. The boy ballets or in Naruto Rurigo, rape Maloya was a meal low melo biogena. Wow, but how he chose your gong? That you saw the mugu, pumi, who sold a lot of chicha pee. The gar will a pop quay chopaging a chin like that. Lure a pick up petty yaw dwale solution. Now, Namiabu, so twinjinga, so lenware, and a beer. Tell me the logo of Piacibo and Tijansila. A lure episode so lara, Pau, Pierre can look high by meow meow, Pablo Ledilla, tell me the luriba, go look high out. The ruin yin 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 Tima, a jumara, yin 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 yin
အဲ့လိုမျိုးဖြစ်တဲ့ခါဘာလို့ရလဲသိလားဖခင်ရခင်ဒီတော်တော်နဲ့ဂိုမောရာဖြစ်စည်းခြင်းလို့မဟုတ်ဘူးနော်အာဗြဟံနဲ့လည်းအစရတဲ့သဘောတူပြီးသားအင်းမြို့မှာလူ၁၀ယောက်ရှိတယ်ဆိုရင်ငါလွတ်မယ်ဘာလို့လဲအဲ့၁၀ယောက်အပြင်မြို့ကြီးပြောင်းလဲပါစေဖခင်ရဲ့နှလုံးသားကဖခင်ရခင်ဒီအလွန်ဂရုဏာတော်ကြွယ်ဝတဲ့ဖခင်ဖြစ်တယ် ဖះရဲ့အထင်မှားစေခြင်းအခုလိုအချိန်နေဆိုးတဲ့အခါနိုင်ငံနေထဲမှာပြဿနာတွေဖြစ်တဲ့အခါလူတွေကဖះကိုအပြစ်တင်ကြတယ်ကျမတို့ဖះရခင်အထင်မှားစေခြင်းဖះရခင်စီရင်ခြင်းလုံးလုံးမဟုတ်ပါဘူးအဲ့ဒီမှာလေဘာဖြစ်လဲဆိုဖះရခင်ဘာလုပ်ရတော့လဲသူတို့ကသူတို့ရဲ့အပြစ်ကစုံလင်သွားတဲ့အတွက်ထိုအခါသာရဖះဒီကောင်းငင်ထက်အထံတော်မှတောတော်နဲ့ဂိုမောရာမြို့အပေါ်သို့ကန့်နဲ့မင်းမိုးကိုယွာစေတော်မူ
ဖျားခင်ဖြစ်စီရတယ်အငယ်24ရနေနဲ့25မှာဖျားခင်ဖြစ်စီခြင်းရောက်လာတယ်ပေတရုဩဝါဒစာဒုတိယဆောင်အငယ်ခန်းကြီးနှစ်အငယ်9မှာရှေလိုကရတ်တို့ကိုလည်းနှစ်မျိုးတော်မူမူဖျောက်မချင်းတရားကိုဟောသောနောအင်းနေလူခဏယောက်တို့ကိုစောင်းမတော်မူ၍ဖျားကိုမကိုးကွယ်သောလောကီသားအပေါင်းတို့ကိုရေလွှမ်းမှုစီတော်မူ ဖျားခင်ဖြောင့်မတ်တော်သူတွေကိုညှဉ်းပန်းနှိမ့်ဆက်တဲ့အရာဖျားခင်လက်ခံမှာမဟုတ်အဲ့ဒီအရာတွေမှာဖြောင့်မတ်တဲ့သူတွေကိုကြွယ်ကာမှာဖြစ်တယ်အဲ့ဒါကြောင့်လို့မိတ်ဆွေတဲ့ဟာဖြောင့်မတ်တော်သူဖြစ်တယ်ဆိုရင်ဖျားခင်ကြွယ်ကာခြင်းခံစားရလိမ့်မယ်ကျွန်တော်တွေပဝင်းခြင်းကလူတွေကိုလည်းဖြောင့်မတ်တော်သူတွေဖြစ်ဖို့ရန်အတွက်ဆက်လက်ပြီးတော့အေးဝင်ကလေးတရားဝေငှနေဖို့လိုအပ်တယ
ka. Now that may have any pia loo be a little tight kite ka, piagin balo arole. Niji the bien long or yellow mojene, piaci la yarole. Shimbedu or as a dudias are canjin and a conemale. Tokamadiado do re new do up in now shachingo, kayado do, piam metto, loda go, gay no domui, loda di piam metto do pieta. Dajam molo. Matiado dure, nin nugen apian, now shetching would do her kayare. Payadga, Jamaru, Yungji dure, Matiado dure, niman is a chin, now shetching kayare yaw, did I genie me piam hoba. Jamaru gave no me piad came today. Ame, ero, nalis agent, paya, baga, lure go, masang lo, piacidam ho, paya the king a sound, a chain a myai bede, bele bekede, a cum, Jamaru nine and eight dole, piagan, a chain bene de. A cool chatting, be any gala yala melujama solo need a mahobao. The man yan knee navy. Bobido urgent pin navy. So Jamaru mianiari, below gala mako, a tashin, a tease each and eh? A Jamaru Piagin sound needed. Sound needed little mates when a jama, yejibo machine needed up chette. Piagin sound needed galama. Luria now diabi piazzi pian lela volore. Shin bedru owas a patamaza, can ye tow, and ain't the same. To win no muga, she gala no e letter nine nedo do dihudo, loose she out go ye up in gaze do, the mogo dilo sinwe. Payad ke e canny do di, silent do mudole. Namatown do win yam piedri. Payad ke ha, eri piaci lighted lurigo, silent dole. Your bound jamane do silent dole. Piad in sauna, saumare. Ludio sound like not a piadkin say do she liaro mudo du pite. A sat town it down a chimaka piadkin say bo she de pia. Demme nama town it were. Nama town it were. Eddie three a pie, pala quadgy a pie sham bido. Pelma do durigo tea kailare tea. Loga gia, mayeta bo bido sore nea lumu pilare ti pilare camaro piadkin piaciama. Ero alone tease gene. Piad candy come yet or pay up yet. Below a chain mamma so jumaru piad candy. Pyo machin sore a yaga two wapes at a pyo machin jumaru tapo nalle. The yam yata jan two wapes at the yam yata jan of bales or two nalle. Piago, Mateyaguru barujumaru mapiosia jam pamam shoe. Ame, not a good nene. Jumaru, now so no gala. Nilareka, papimele. Now, so no galare major yaldeca, be any galane, nilareca, ye should then joala can nireka, my papimele. That a one does the other in today. It don't go to Majama Ajay tomorrow, dear. But Jam his raw, tomorrow or two, Yumji dure and in a low sound yame, ya, Yumji dure and in a power yame yap chitty. A rabale solution, Yola and Nagari Jan canny, ne, again, Nasashani, don't send Nema, yeet hurry yap chitty, money to Pajia, Tonama, Lumio de Garo Apodo, nga e winning wunga, don't allow me. Then we thought the mirror the prophet yenne, hope you yalimi. At the Gido duro the
Namek aimat togo, mimet ya jalimi. Atang nedo duro delay, biare jubayonugo, nia jalimi. Nai amugo samyato yaja meimaru apodo, nai winyano ngaton lawi through the prophet yene, hoya jalimi. Mugang and I laga, niji bonalaga, ambuedo aya dihudo tui, mission. Nigo I know go map yami, Dabale, Kunarale, Chamapure, Kanga, and Amela Canaria, Bechima Piamme, Yeshu, Pianchuala, Canine, Chema Piamme, Tarapia, the Chama Puedo, Niji Matami, Parapia, Chama Puedo, Niza Bale, Pedanjikala, Matami, Nedi, Mamma, a tip chilemi, Ladi, let two chilemi, Toka, Tarapia, Patana, Pudo, Shida Miarudi, Kate and Jindo, Yaya Jalata, Mesu Tila, Chamaru, the Kate and Jenkayam, Chamaru, and Mira Lumia, Lamopians and Bede, no eat at them, Opians and Bede, Lota to a Kongi, the Mani, Opians and Bede, Piamato, Durito, and Piatka, and Mira, and Lumia, Lamopians and Bede, Tarapia. Tomorrow to tomorrow, say Boozia Malo. Then a loca G to a tomorrow, Abraham over Wunda, she be your suit down baby and Ralure. No ill over Wunda, she be your evangelic hobo and Ralu at it. Hallelujah, Amen. I'll be Wunda, she made the money out she did, Emma. Hallelujah, Amen. Ero, Timabasa, you darling, a jaw muga, Tarapia, Mano Mudida, Zion down, Yerushalim, Unite, Tarapia, Coro Mudo, a joint a jam, po. Kate a queen shia, let that piagini, Lurego, Kate engine, a queen pere, a chain pere, Ericala, my papi merele, a poma beard hare. Then she no winning on what don't allow me. Tomorrow the Dicalama, Lurio, Kate and Boy and draw a moose sound poya, Taman Loya, Mamma Hopabu, Kangi and the Guru, Dibu, the tension of winning on your don't long Beijing or Kayapido, Yongji Duria winning on a Piwa Boy and draw Lu at it, Yongji Duria winning on a Bate Ching or Camulo at it, Hopiore Kamako is the Gane, be Hopioramo, Prophet is the Gari, Piagin Tangani Lari, Prophet Yan and Hopio Yame, winning on your Dagon, Mela Kanane, and Musang Yama Pite. Eri akama, luriha, kete nchengu kanza ya lime. Jumaru di galama. Elum yo winyan on epi wabi amuro samchema. Ba wimala. Da jumaru yuiche mu pieta. Also no galama ude sore yari ro miyai piela lime. I met the Pama, the Papia Malays, winyan on yet don long beijing kayame. Dinya, year of Holy Spirit lo. Biora. Jumaru e pakim pieta, siazolian, prophet biora. Jaume moho bulu jma yungji. Holy Spirit. ท่านชนอวินยนอจมารอลูอัสงว่า Holy Spirit. Lurie and alone now, young lazy, a winning no way pitters or makes with tea demala. Ludia, what dear and alone now, young lay pillow meow. I mean, winning no payaga, Ludia and alone now, young lay pillow yard. It was a winning no way to guru, and me be with Jamaru, and Musa Mulo at it. Amen. Ero Jamaru di Galama Palo Amle. Then she no winning no way to guru, and me be with Musa Mame. Nico Man Maru, a cook gala. Time beady, do that toilet gala pit. Nimanangan, G. Halle, Doda and Yen a Bini de Gala. Gavanangan and Ditiale, Doda and Yen a Bini de Gala. Binangom is a domiji. Jane a day lose what a roshare. Tiny times we am Jinabu. America, oh, Majinabu, Donald Trump, Ale, Joe Biden, Majino, Joe Biden, Ale, Donald Trump, a poem, Majino. Majina chit in a Bini de Gabai. Ira Gale. Israel, imagine now. Israel, Iraq, the Middle East, Nangani, no Muslim Nangani, imagine a boo. Kabaji, imagine a chat in a pinny day. Kabai pinny. Dijang with Jens Amali, he'd had a piatica. Two chans are him a pilla mayor, Alan Prophet Pubida, Jamara Matiluda, Pinya, Meluda, Matiluda, no chinny, a game a canina. Jamane to Gijiang, Biarijan, can you set the Anga Sashima? Lumuro di, a net twaja di piwe. A net odi, yaw babi. Ji, lumuro di, a net twaja di piwe. A net odi yaw babi, so bedwe, a net dole. Payaye, a net o yawla. Luria do da twate. Payao, machina poo. Logam a pipia nidari, machina poo. Pide a chema. Payake, a net ole yawla. Pajang molule dila. Luri and yet a twas song a chain. Ma, Sarangali and yet twas song chain pitter.
Political leaders there, Matiamuri Mialareka, Luriga, and yet Twalare. Nanganagama di dime, Matiamuri Biani Lale. Manesiani Larao. Okay, Ero, Manakale, and yet Twale, Palo Mietwale. Tu a chain con nomes or Tilo. Tu tatan con nome kama, Tua a jay, Matiara lo mave. ไอ้เมษวยอุ้มมาเนาะกะซาบวยตะคู่มาเว้ยจีอุ้มมาละเว้ยบวยตะคู่มาสู้ว่าสู้อะเฉิงก็กုံมุนีลาลีลีกะซาตะมาเนี่ยวก็อาอะเท่ซုံးอะโจ้ซาซုံးอะเฉิงแม้ဖြစ်တယ်ဘာဖြစ်လို့လဲဆိုအเฉิงกုံငါနီးပြီဆိုတာတီးလို့အဲ့တော့ရုတ်มาတင်တလောက်သူကအကြီးကြီးရုတ်มามาဘာဖြစ်လို့လဲဆိုပွဲကပြီးတော့มาဟုတ်အဲ့လိုပဲစာရန်ကလည်း ตู้กูพยาก็อนัตซงโดต้วนเนี่ยกูช่าโรเมกาลายောက်โดเมซอตูตีดาဖြစ်တယ်အတွက်ตัวยုတ်มาနိုင်သမျှအားလုံးเนาะသူ့ရဲ့နီလန်းအကုန်ထုတ်တုံးมาပဲသူကလည်းအမျက်အထွက်ဆုံးအချိန်ဖြစ်တယ်ဘာလို့ကျွန်မပြောနိုင်လဲဆိုဗျာဒီကျန်ခန်းကြီးစနစ်အငယ်စနစ်မှာရေးထားတယ်ထိုးချောင်းကောင်းငင်နဲ့ကောင်းငင်သားတို့ရှင်လန်းကြတော့မြေကြီးနဲ့ပင်လယ်ဒီအမင်္ဂလာရှိအเจ้าမူကမာနတ်ဒီမိမိကာလတခဏတာရှိဒီကိုသိ
ကျမတို့မြန်မာနိုင်ငံသားတွေအဲ့လိုပဲထင်တာမြန်မာပြည်နဲ့ရှင်လိုက်တော့မလေးရှားအရင်ငင်းကျန်းနေထင်တာဒါပေမဲ့ကျမမလေးရှားနေနဲ့ကျမစကားပြောကြည့်မလေးရှားနိုင်ငံအခုချိန်မှာအများကြီးငင်းကျန်းပါတယ်ကျမတို့မြန်မာနိုင်ငံသားတွေအဲ့လိုပဲထင်တာမြန်မာပြည်နဲ့ရှင်လိုက်တော့မလေးရှားအရင်ငင်းကျန်းနေထင်တာဒါပေမဲ့ကျမမလေးရှားနေနဲ့ကျမစကားပြောကြည့်မလေးရှားနိုင်ငံသားတွေနဲ့ကျမစကားပြောကြည့်မကျေနပ်က
economic crisis theme kaba si boy kat theme so de nangan ne ma ngaru pa nei bi ji sai so de dola thwat de bdu dola thwat lo thwat man no thuru ma ti da mae dola thwat de kaba yi ya le dola thwat de sa ran le dola thwat de ha ai ma ba phit le phaya thakin le dola thwat de chuma ne du du ji ji ya ho phaya le chan khan ji 15 ange tet ma တပန်တုံဖျားသခင်အမျက်တော်ကိုပြီးစီးစေတော့နောက်ဆုံးဘေးတန်ခုနှစ်ပါးရှိသောကောင်းငင်တမတ်ခုနှစ်ပါးဒီဟုသောကောင်းငင်၌အံ့ဖွယ်သောနမိတ်ကြီးအခြားတစ်ပါးကိုငါမြင်ရ၏အဒီမှာပါမြင်ရလေဆိုဖျားသခင်ရဲ့အမျက်တော်ကိုလေကျွန်မတို့မြင်ရတယ်အဲ့တော့လောကကြီးကလည်းမြက်ထွက်တယ်စာရဲကလည်းမြက်ထွက်တယ်ဖျားသခင်ကလည်းအမျက်ထွက်တယ်အဲ့စဉ်းစားကြည့်ဆူဆူပွပွလောင်နေတဲ့အခြေအနေကြီးဖြစ်တယ်ဘာဖြစ်လဲသိလားဝိညာဉ်တိုက်ပွဲဖြစ်တယ်အဲ့တော့နောက်ဆုံးတော့ကာလာဒီကျမတို့ခရီးရဲ့နိုင်ငံတော်နဲ့လောကနိုင်ငံမောက်မိုက်ရဲ့နိုင်ငံဟာဆိုင်ပြိုင်တိုက်လှန်ရတော့မယ့်ကာလာကြီးဖြစ်လာတယ်အေးစစ်စစ်တော့ဖြစ်မှာမဟုတ်တာသိချာတယ်ကျမဘာဖြစ်လို့ပြောနေရလဲချင်းချောင်းနေရမဟုတ်ဘူးကျမချစ်လို့ပြောတာတမာတတိရှိဖို့လိုတယ်ယုံကြည်သူတွေတတိလက်လွတ်နေလို့မရတော့အရင်လိုပြန်ဖြစ်လာမယ်အရင်လိုအေးအေးဆေးဆေးအရင်လိုသွေးအေးပြီးတော့ခဲတောက်နေတဲ့ခရိယံဘဝတွေကိုပြန်သွားဖို့မစင်စားနေတော့နိုင်ငံနိုင်ငံဆိုင်ပြိုင်တိုက်လှန်တော့ဒါဆိုရင်သင်ဘေးနိုင်ငံဘက်မှာမတက်ရက်မှာလေပြက်ပြက်သားသားဆုံးဖြတ်ဖို့လိုတယ်ဂျားနေတဲ့ဘဝလို့လို့မရမောင်မိုက်နိုင်ငံဘက်မှာပါမယ်ဆိုရင်လည်းမောင်မိုက်နိုင်ငံဘက်မှာဖျားဘက်မှာပါမယ်ဆိုလည်းစစ်တီတော်တော့ဖြစ်ဖို့လိုတယ်ဘာမှမလုပ်တတ်တဲ့လူဖြစ်လို့မရတော့အဖျားနဲ့အတူတူကျမတို့မတက်ရက်ရမယ်အချိန်ရောက်နေပြီအဘလို့မင်းမတက်အနေနဲ့ကျမတို့ဒီကာလမှာသတိဝရိယရှိဖို့လိုတယ်သတိဝရိယရှိပြီးဆူတောင်းနေဖို့ရန်အတွက်လိုတယ်ရှင်မသက်ခရုံခန်းကြီး24အငယ်52မှာသင်တို့အရှင်သည်အဘယ်အချိန်၌ရောက်လာမည်ကိုသင်တို့မသိသလားထို့ကြောင့်စောင့်နေကြလောကျမတို့ယေရှုဘုရင်အချိန်ပြန်ကြွလာမယ်ဆိုတော့မသိဘူးဒါပေမဲ့စောင့်နေရမယ်စောင့်နေဆိုပါလေအင်းငိုက်ပြီးစောင့်တာမျိုးပြောတာမဟုတ်ဘူးကင်းစောင့်တယ်လို့ပဲအခုမြန်မာနိုင်ငံမှာဆိုညညဆိုကင်းစောင့်နေထားရတယ်ဘာဖြစ်လို့လဲအချိန်မရွေးရန်သူတွေဝင်လာနိုင်တယ်အဲ့တော့ဒီလိုပဲကျမတို့လည်းဝိညာဉ်ရေးမှာကင်းဆောင်ထားမှာကိုကိုကိုတတိဝရိယရှိရှိနဲ့စောင့်ရှောက်ဖို့လိုအပ်တယ်ကိုယ့်ရဲ့မိသားစုတတိဝရိယနဲ့စောင့်ရှောက်ဖို့လိုတယ်ကိုယ့်ရဲ့နိုင်ငံပေါ်မှာတတိဝရိယနဲ့စောင့်ရှောက်ဖို့လိုတယ်
ไอ้ ပြောနေ လို့ မရဘူး ယုံကြည် သူ တွေ က တော့ ကျမ်းစာ မှာ ဥပမာ တစ်ခု ရှိ လူက အခန်းကြီး 12 ငွေ 45 49 မှာ ကျွန် တယောက် က ငါ တခင် လာ လာဖို့ ကြာ အောင် မှာ ပါ ဆို ပြီး တော့ ဘာ လုပ် နေ လဲ ပျော် ပါ ပြီး တော့ တော့ တယောက် နဲ့ တယောက် ရိုက် ပုတ် ရန် ဖြစ် စား တော့ မိုး ရက် နေ တယ် အဲ့ အ ချိန် မှာ ရုပ် တရက် တခင် က ပြန် ရောက် လာ တဲ့ ခါ ဘာ ဖြစ် တယ် လဲ သူ့ ကို ဆုံး မှာ တယ် သူ ပြင်း ဆို လို့ ဆုံး မြ ခြင်း ကို ပြင်းစွာ ဆုံးမ ကွမြဲ ၍ သစ္စာ မရှိ သော သူတို့ နှင့် တကွ နေရာ ချလက်တက် ဒါ ဘလောက် ထိ ဖြစ်လာ နိုင် လဲ ဆို Bible Scholar တွေ က ဘလောက် ထိ ပြော လဲ ဆို ဘေးတဲ့ ညီ ကာလ မှာ တော့ မှ အဲ့ ဒီ လူ တွေ က ကြံ ကြံ နေ ခဲ့ လိမ့် မယ် တဲ့ ဘာဖြစ်လို့ လဲ ဆို သစ္စာ မရှိ လို့ တတိ ဝရိယ မရှိ လို့ ကောင်းငင် မ တော် ရဘူး လို့ မ ပြော ဘူး နော် ဒါပေမဲ့ သစ္စာ မရှိ တဲ့ သူ တွေ နဲ့ တကွ နေရာ ချ ခြင်း ခံ မယ် သူ က จွน่จွนแม้ตะคิงเยจွน่หม่ําเลยดําเมตติสสารไม่ရှိလို့ติสสารไม่ရှိတဲ့လူတွေเนี่ยတကွာနေရာချခြင်းခံမယ်ပြင်းစွာစီရင်ခြင်းခံမယ်အကျဉ်းကျုံဒီမိမိတခင်အလိုတိလျက်နဲ့အသက်မနေတခင်အလိုကိုမဆောင်ထိုးကျွန်းဒီများစွာသောတန်းကိုခံရလိမ့်မယ်အဲ့တော့ကျမတို့အသက်နေရအောင်ဝရိယရှိရအောင်ခုကာလမှာဆူတောင်းရအောင်ဘာကြောင့်မလို့ကျမတို့ဆူမတောင်းမဲနဲ့သွားနိုင်ပါလေဘာလို့လဲ ဖျားသခင်ကျမတို့ကိုယ်ကာပေးဖို့အများကြီးလိုတယ်ကျမတို့သွေးဆောင်ခြင်းတွေကိုစီးသားနိုင်ဖို့ရန်အတွက်ဆူတောင်းမလို့တယ်ကျမ်းစာမှာဒီလိုပြောပါတယ်ဆုံဆုံးဆန်းခြင်းတို့မကြောက်ရမယ့်အကြောင်းဆူတောင်းလျက်စောင့်နေကြလောစိတ်ဝိညာဉ်ကအားကြီးတော်လဲခန္ဓာကအားနေတယ်အဲ့တော့ကျမတို့ကမကောင်းတဲ့အရာတွေကိုဒီကာလမှာလူတွေကဖောဖောတီတီလုပ်နေကြတာ ကျမတို့ခန္ဓာကအားနေတယ်စိတ်ကတော့ဘုရားအလိုလိုက်ခြင်းပဲမေခန္ဓာကမတရားတဲ့အရာတွေနောက်ကိုလိုက်သွားနိုင်တယ်ဆရာကြီးတယောက်ဘာပြောလဲဆိုလို့ရှင်နောက်ဆုံးတော့ကာလမှာပျော်ပြလို့မရလောက်အောင်လူတွေကသွေးဆောင်ခြင်းခံရနေတယ်အခုကာလမှာကြည့်ကြည့်ပါမတရားတဲ့အရာတွေကဖောဖောတီတီလုပ်ဖို့အတွက်အရန်ကိုလွယ်သွားပြီအရင်တုန်းကမကောင်းတဲ့ရုပ်ရှင်တွေအပြာကားတွေဆိုတာကခက်ခက်ခဲခဲရှာပြီးမှကြည့်လို့ရအခု
ကျွန်မတို့ကလိုက်ချင်ပေမဲ့ဖယားကလိုက်ချင်ပေမဲ့ခန္ဓာအားနဲ့အဲ့ဘာလို့ရမလဲစူတောင်းမှာကာလအစစိမ့်နှလုံးပါလေစူတောင်းပထနာပြုခြင်းအမျိုးမျိုးတော့ဖြင့်စူတောင်းကြလို့အေဖောရဇာခန်းကြီး6အငယ်17စူတောင်းခြင်းကအားမရောပဲလေဘာလို့လဲအာရောသွားနိုင်နေဆိုတာသိတယ်အားမရောပဲလေငါမစပြီးတန်ရှင်းသူအပေါင်းတို့အဖို့စူတောင်းလဲဆောင်းလျှောက်ကြလို့အချင်းချင်းတို့ဖို့စူတောင်းပြီးတော့ဆောင်းလျှောက်ဖို့လိုတယ်အ
စဉ်းစားနေကြတာလေမိတ်ဆွေ노ထားပါစာတန်ဆူတောင်းမှာအချားသောဘာသာစကားနဲ့ဆူတောင်းမှာနေ့စဉ်တွာလာလှုပ်ရှားတဲ့ခါမှာအချားသောဘာသာစကားနဲ့ဆူတောင်းမှာသွေးဆောင်ခြင်းတွေကိုစီးတားနိုင်ဖို့ရန်အတွက်ဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာလုပ်ရမလဲဒုတိယအနေနဲ့စီနဲ့အမြဲတမ်းဖြည့်ထားရမယ်ကိုယ့်ရဲ့တတ်တာစီနဲ့ဖြည့်ထားပါဝိညာဉ်တော်ရဲ့စီနောက်ဆုံးတော့နေ့မှာလူတွေဟာအလင်းမရှိတော့ဖဲနဲ့ရှောက်လှမ်းရလိမ့်ဘာဖြစ်လို့လဲဆိုတော့လောကကြီးတစ်ခုလုံးမှောင်သွားလို့ဒါပေမဲ့ကျမတို့ရဲ့အထဲမှာဝိညာဉ်တော်ဒီဟုသောစီနဲ့ပြည့်နေရင်တော့ကျမတို့ဟာအလင်းထဲမှာရှောက်သွားနိုင်တဲ့သူတွေဖြစ်လိမ့်မယ်ရှင်လူကခရစ်ကိုခန်းကြီး၁၂အငယ်35နဲ့36မှာသင်တို့ဒီခါးပန်းကိုစီးလျက်စီမီးထွန်းလျက်နေသဖြင့်သခင်သည်မင်္ဂလာဆောင်ပွဲမှာပြန်လာပြီးတကားကိုခောက်တော့အခါချက်ချင်းပွင့်ချင်းကသခင်လာမီကိုမျောလင်းနေသောကြွန်ကဲသို့ရှိနေကြလော့အဲ့မှာတော့ကျွန်တယောက်ရှိရဲ့တစ္ဆာရှိရဲ့ကျော် तू ကဘာလုပ်နေလဲဆိုသူ့တခင်ကိုစောင့်နေတယ်။သူ့တခင်လာတဲ့အခါမှာ तू ကဘယ်လိုစောင့်နေလဲ။ခါပန်းကိုစီးပြီးတော့စောင့်တယ်။ခါပန်းဆိုတာကအဲ့ဒီခေတ်မှာလူတွေကသူတို့ရဲ့ဝိယုံဝိရတာ哦သူတို့ရဲ့ဝိယုံကိုခါမှာချိတ်ပြီးတော့ဘာလို့ဆိုဝိယုံကအရန်ရှည်လို့ခလုတ်တိုက်မှာဆိုလို့ခါမှာချိတ်ပြီးတော့ကပတ်ပတ်ထားတာအဲ့ဒါကိုပြောချင်တာခါပန်းကိုစီးတယ်ဆိုတာချိုမလဲအောင်ဝိယုံရန်ရှည်တဲ့ချိန်မှာလမ်းလျှောက်ချိုရီပိုင်လဲသွားနိုင်တယ်အဲ့တော့အဲ့လိုမျိုးမလဲအောင်ချက်တီးစွာခြိထားတာအဲကျွန်မတို့အတ္တာမှာလေချုံမလေးအောင်ကိုယ့်ရဲ့အတ္တာကိုပြင်ဆင်နေဖို့လိုအပ်တယ်ဟိုနားလဲဒီနားလဲနဲ့ဖြစ်နေလို့မရအောင်ပြန်တော့တခုမလုပ်နေတဲ့လေခါပန်းကိုစီးလဲစီမီထွန်းလျက်နေတဲ့ဖြင့်အလင်းထဲမှာရှောက်လန်းနေဖို့လိုအပ်တယ်အလင်းဆိုတာဘာလဲနှုတ်ကပတ်တော်ကနေပြီးတော့ပေါ်ပြထားတဲ့အတ္တာထဲမှာကျွန်တော်တို့ရှောက်လန်းနေဖို့လိုတယ်လောကကြီးကပျက်စီးနေပြီမှကျွန်မတို့ကပျက်စီးခြင်းလမ်းထဲမှာသွားရမှာမဟုတ်ဘူးအာမင်အဲ့တော့ကိုကိုကိုနှိမ်ချခြင်းအတ္တတာထဲမှာတွာလာပါဖ
ကျောင်းမတ်တဲ့အတ္တဓာတ်ထဲမှာသွားလာပါပွင့်လင်းမြင်သားတဲ့အတ္တဓာတ်ထဲမှာသွားလာပါကိုယ့်ရဲ့ဖုန်းနေထဲမှာလူတွေကြီးလို့ရတဲ့အတ္တဓာတ်မျိုးထဲမှာသွားလာပါကိုယ့်ရဲ့အိတ်ခန်းကိုလူတွေလာပြီးစစ်စစ်ကြီးလို့ရတဲ့အတ္တဓာတ်မျိုးထဲမှာသွားလာပါဘာလို့လဲသိလားဒါမှဖွင့်လှစ်ပေးမယ်တနေ့ဖေကဖွင့်လှစ်မှာကောင်းငင်နိုင်ငံရောက်ရင်လေ ကျမတို့ရဲ့မြေကြီးပေါ်မှာလုတ်ခဲ့သမျှရအားလုံးအတွက်ပြန်လဲပြီးတော့အကျိုးအပြစ်ကိုဆက်ပေးခြင်းကျမတို့ရှေ့အောင်မှာဖြစ်တယ်စုပေးခြင်းရှေ့အောင်မှာအဲ့တော့ကျမတို့ဒီတကယ်ပဲလူထင်တဲ့လူတွေရှေ့မှာတော့အစဉ်ပြေနေပြီးကိုယ်ရမှာအသက်တာမကောင်းတဲ့အသက်တာမျိုးနဲ့သွားလို့မရဘူးဝိညာဉ်တော်ကိုအကူအညီတောင်းပါဆုတောင်းခြင်းနဲ့ပြင့်စင်ပါအဲ့ဒီအတွက်အာမင်ဘယ်နံပါတ်3အနေနဲ့ကျမတို့
အခွက်တစ်ဆယ်ခန်းနဲ့ကျွန်းကသူ့ကိုတခင်ပေးထားတဲ့အခွက်တစ်ဆယ်ကိုဘာသွားလုပ်လဲဆိုမြေကြီးထဲမှာသွားမြုပ်ထားတယ်။တခင်တနေ့ပြန်လာတဲ့အခါတခင်တနေ့ပြန်လာတဲ့အခါမေးတယ်အဲ့ဒီအခွက်ဘမာလေးလို့မေးတဲ့အခါမြေကြီးထဲနေသွားနှုတ်လာတယ်။တခင်စိတ်ဆိုးတယ်။ငါခင်းရင်တော့သူဖြစ်တယ်ဆိုတော့မင်းသိတယ်ဆိုရင်အဲ့ဒီအခွက်ကိုဘာကြောင့်ပွဲစားလက်ထဲကိုမအပ်တာလဲ။ဘာကြောင့်မလို့တိုးပွားအောင်မလုပ်တာလဲ။လက်ရှိရှိထားတဲ့အရာတွေကိုဝတ်ထားလို့မရဘူး။ကိုမရှိတဲ့ຢາတွေကိုအတုံးမပြုတ်ဘဲနဲ့ဖခင်ရဲ့နိုင်ငံတော်တို့မပါဝင်ဘဲနဲ့မနေပါနဲ့ညီကောင်မောင်တို့ဟုတ်တယ်ခုကာလစီးပွားရေးတွေကြက်တီးတဲ့ကာလဖြစ်တဲ့ခက်ခဲတဲ့ကာလဖြစ်တဲ့နားလေတဲ့ဒါပေမဲ့ဆေးဘူးတို့ဖို့မထည့်ဘဲမနေနဲ့အလူငွေမပါဝင်ဘဲနဲ့မနေနဲ့ဧဝံဂေလိမဟောဘဲနဲ့မနေနဲ့ခက်ခဲလို့ဆိုပြီးတော့အကြောင်းပြချက်ပေးပြီးတော့ဖခင်နိုင်ငံတော်တို့မပါဝင်ဘဲနဲ့မနေနဲ့ဘာလို့လဲသခင်ပြန်လာရင်မေးမှာငါပေးထားတဲ့အရာတွေတိုးပွားလာအခုတော့စီးပွားရေးကက်ဆိုက်လို့ဟိုတော့ခက်ခဲလို့အိုးနိုင်ငံရေးတွေရှုပ်လို့ကျမတို့မှာအကြောင်းပြချက်ဘာမှပြန်ပေးလို့မရဘူးသခင်ပြန်လာတဲ့နေ့ကျရင်မေးမှာဘာတွေလုပ်ခဲ့လဲအဲ့ဒီခါကျရင်ကျမတို့မှာဖြေစရာရှိပါစေဆက်လက်ပြီးတော့နိုင်ငံတော်နဲ့ဖြောင့်မချင်းကိုရှာရအောင်ဆက်လက်ပြီးတော့ကျမတို့ဘက်ကနေပြီးတော့သခင်ကြည်နဲ့တဲ့အသက်တာဖြစ်ဖို့ရန်အတွက်ပြင်ဆင်ခြင်းနဲ့တွားရအောင်လို့အားလုံးကိုတိုက်တွန်းခွန်အားပေးချင်တာဖြစ်တယ်။ကျမတို့ဒီ normal မဟုတ်တဲ့ကာလကြီးမှာအသက်ရှင်နေရတယ်။ new normal လို့လူတွေကတော့ပြောကြတယ်။တစ်ဖက်ကနေကြည့်မယ်ဆိုရင်တော့လည်း abnormal လို့ပြောလို့ရတယ်။ပုံမှန်ကိုမဟုတ်တာဒါပေမဲ့အဲ့ဒီကာလအထဲမှာကျမတို့ကသွားပြီး normalize သွားလုပ်လို့မရဘူး။ပုံမှန်မှာပဲဒီတိုင်းပဲရေလိုက်ငားလိုက်အသက်ရှင်လိုက်မယ်။သွားလုပ်လိုက်လို့မရဘူး။ဖခင်ရဲ့အလင်းဖြစ်အသက်ရှင်မှုလိုတယ်။နှုတ်ကပတ်တော်အတိုင်းကျမတို့အသက်ရှင်မှုလိုအပ်တယ်။အဖြေအားလုံးကဒီထဲမှာရှိပါတယ်။ကျမတို့ဆက်လက်ပြီးတော့အသက်တာပြင်ဆင်ပြီးတော့သွားအောင်အားလုံးအားပေးခြင်းနဲ့ကျမနဲ့အတူတူဆုတောင်းရအောင်။ကျမတို့ရဲ့အသက်တာအတွက်ဆက်ကပ်ရအောင်။ကျမတို့ချစ်တဲ့နိုင်ငံကြီးပေါ်မှာဖခင်ရဲ့ဂရုဏာတော်ဆက်လက်ရှိဖို့အတွက်ဆုတောင်းရအောင်။ကျမတို့ကိုယ်တိုင်ဒီလေးပဲကျမတို့နိုင်ငံအတွက်ဖြောင့်မတ်တော်သူတွေဖြစ်မတ်ရက်နိုင်ဖို့ရန်အတွက်ကိုယ့်ရဲ့တက်တာကိုဆက်ကပ်ရအောင်။အာမင်။တာမန်ခရစ်ယာန်ပဲမဟုတ်ဘူး။ဟိုလိုလိုဒီလိုလိုခရစ်ယာန်မဟုတ်ဘူးတကယ်။ဖြောင့်မတ်တော်သူဖခင်ရဲ့နောက်ကိုလိုက်တော်သူဖြစ်ကျမတို့ကိုဖခင်တတ်မှတ်တဲ့သူတွေဖြစ်ဖို့ကိုယ့်ရဲ့တက်တာကိုဆက်ကပ်ရအောင်။အားလုံးတို့ကဆုတောင်းရအောင်။ခါရာမရှိခါရာမစေခေ။အိုရာမယန္ဒရဘစီရာမန္ဒလဘရှန္ဒာ။ရီယန္ဒလဘရီယန္ဒလဘစီရာရဘရာပါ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 ။ရှိရာဒါဒါထာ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 လာပါရေထာလာပါရေတေတေအိုကိုရောကြီးမြတ်တဲ့ဖခင်ဂယုနာရှင်ဖခင်အိုချစ်တဲ့မေတ္တာနဲ့ပြည့်စုံတော်သူကျွန်တော်တို့အမြဲတမ်းအကောင်းဆုံးကိုစဉ်းစားပေးတော်သူကိုရောမတပါအချားမရှိပါဘူးကိုရောကိုကျွန်တော်မချီးမွမ်းမဲမနေနိုင်ပါဘူးကိုရောကိုကျွန်တော်ဒီကောင်းကြီးမပေးမဲမနေနိုင်ပါဘူးကိုရောဒီဤအမှုအရာများအခြေအနေတွေဆိုးရွားတဲ့အချိန်မှာပင်လည်းကောင်းမြတ်နေစေပါပဲကျေးဇူးတင်ပါတယ်ကိုရောမဖြတ်စည်းသေးပဲနဲ့ဂယုနာတော်ကျွန်တော်အပေါ်မှာရှိနေသေးလို့ကျေးဇူးတင်ပါတယ်ဖာဆက်လက်ပြီးတော့လဲကျွန်တို့ရဲ့မြန်မာနိုင်ငံကြီးပေါ်မှာကိုရောဂယုနာတော်နဲ့ဆွဲခေါ်ပါဦးကိုရဲ့ကျေးဇူးတော်နဲ့ဆွဲခေါ်ပါမိကြောင့်တမီးတို့ဆူတောင်းပါ ਈ တမီးတို့လူမျိုးတွေတမီးတို့ရဲ့မြုံကြည်သူတွေအသက်တာဟာတကယ်ဒီကာလမှာအလင်းဖြစ်ဖို့အတွက်ကိုရောမာစားတော်မူပါအဲ့ဒီဖြောင့်မချင်းတရားကသာလေမြန်မာနိုင်ငံမှာအုပ်ဆိုးပါမိကြောင့်တမီးတို့ဆူတောင်းပါတယ်ကိုရောရဲ့အလင်းလင်းပါမိကြောင့်တမီးတို့ဆူတောင်းပါတယ်ရာမယန္တရဘုစေခလာဘာရေတေရီယံဘာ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 ရေထေလာမယန္တရဘုစီရာရာဘာရေတေရီထလာမရေထလာဘာရေထလာဘာရေတေတေရီယံဒလာဘာရှီရာရာဘာခီလာမရာဘာဆိုခရာမယန္တရဘစီရာရာရာအိုရောပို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 
Jikala Marita Lamasira Namandarabo Shirada Bakiraba or Ramasire Koro di Kalajima the Miro Yumji do the actions and con abiba. Do you jong layare yari jin sign I ne con abiba? Oh jong layare a chinity tema a limp yet the shanimbo con abiroma the deep ria shido dure a simple suit down nido dumia pisiba. Oh Koro a lene matuala dure pisiba. Oh three carbon or sealet chom leva me jow like gongji babare. Oh three at tweako at the also a low guy chini or chillan dying or Koro gongji baba me jow the me suit down mare papiatke. Koro nanga no the sala at the shene dure pisiba. Koro nanga no at the sala meta yede dure pisiba. Ye in at the tigo baba. Oh now so no kalama payai a lendia Koro a thump you ba me jow. General gongji bale. Oh Koro let orema yaw chinsi dang or second. Jabare, Yandala Marete, supernatural, Holy Spirit, anointing pour out on them, Oga. Jinisu down ya ala, when you know what down shall ya, when you know Pedro or Pibiba, year of Holy Spirit, ma, when you know the Diwari Drippisibalu Sudan ya. When you know Payaga, Jamaru go Pibi, Biro, Nazon no Gala, and no Tamu at Tombu Voya, Rosakaya. Hallelujah, Ramayan Talabari and Dalaba, Kirian Dalama, Shirian Dalabari and Dalaba, Oh Rama, Mama, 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 Holy Spirit, that Shino, when you know Piroma, when you know Pia de Goro on a Piroma, when you know Pia and Yemout on a Piromuba, Halama Yandarabo, Sikala Barete, Yandala Barita, La Marita, La Marieta, La Masikala Maro, Baba, Baba. Baba, Urogo Jesus, and when you know Pia Piroma, Pia Piroma, the Miro di Nasono Gala, no Tamotra, Koro di out him alone, Emma, winning on a Piwabo Lu about it, winning on a Pibiro, Mami Jan General Sudan Mari, winning on a Lena General upon a Lena Muba, Yongji do the out chins at the Tarani, a Lin Lindsay, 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 ye shoo Namana Kangi Bede, ye shoo Namana Kangi Bede, Kanta Lamba Yanda Lava, Seke, Horian Bayata Lava, O Piakin, the General Pacani Metayame, the room. Man, Nanga, Boma, Piake, Meta Yeme, Piake, Gangi Beme, Oh, Piamere Dremian out town, Piake, Lolome, at the Mere Pidu Ribagan, Piake, Meta Yeme, at the Ruyongire, Okura Jesu Puromua, Chenuru, and Alone Narigo, Lele, Korotang, Piana, Jabare, a Yachinzi, or Hitan, Okura Jaro Muba, a Yachinzi, Dian, Yitwa, than Okura Jaro Muba, Oh, Ramayan de Lava, Yata Lava Kele, Rianda Lava, Serara, we bless your holy name, O God, or in Nama, or the Miru Gangi Beja. ပါတယ်ဖြောင်းမတဲ့ဖရာကြီးမြတ်တဲ့ဖရာအိုးကိုရောမြတ်တာတဲ့ဖရာကိုရောပဲဖြစ်ပါတယ်စီရင်ပေးတော်မူပါမိကြောင့်သမရမြမနိုင်ငံပေါ်မတ်တရက်ပါမိကြောင့်မြမယုံကြည်သူတွေပေါ်မှာကောင်းကြီးပေးပါမိကြောင့်သမီးစက္ကန့်အနဲ့ဆုတောင်းတဲ့ခါမှာယေရှုဖရာနာမ၌ဆုတောင်းကြပါတယ်ပါအာမင်အာမင်ဟာလေလုယာအရောက်ချင်းစီရင်ကိုဖရာသခင်ကောင်းကြီးပေးပါစေ